လူဝင်ကြမရှိနိုးရင်ကြမှုဟာလားချမေးစားတဲ့ကောင်းတဲ့တက်ထားတဲ့မဲဆွေဆိုင်မုတ်ကိုရန်ကုန်မြို့လေကလက်သာမြို့နယ်မှာမြင်နိုင်ပါတယ်ဒီငင်းပေါင်းဝယ်ရကောင်းစင်တဲ့မဲဆွေသူကတော့ပြည်သူလူတော်နေရာအတွက်လက်သာမြို့နယ်ကနေဝင်ရောက်ရှင်ပြိုင်မဲ့တတိပုဂ္ဂလကုသရေလောင်းဥကျော်စိုးထုတ်ပဲဖြစ်ပါတယ်သူရဲ့မဲဆွေလက်ကမ်းဆောင်ဆောင်ထဲမှာတော့သူကိုယ်သူတရုတ်ဗမာခရင်ကပြားဖြစ်တယ်ဆိုတာဖော်ပြထားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးရန်ကုန်တိုင်းရကောက်ပွဲကော်မရှင်ကိုဆက်သွယ်မေးမြန်းတဲ့အခါမှာတော့ငင်းပေါင်းဝယ်ရမဲဆွေဆိုင်မုတ်ကိစ္စမသိရှိသေးကြောင်းပြောပါတယ်ဥပဒေနဲ့မကန့်ညီတဲ့ညင်ပဝေရာစာသားတွေပေါ်ရင်ပါကရွှေကောက်ပွဲကော်မရှင်ကိုတရားဝင်တိုင်ကြားနိုင်အောင်လေးပြောပါတယ်။အခုမဲဆွေစီရကမှဒီဖြူရင်းနဲ့ဗားနဲ့မညီညွတ်ဘူးတဲ့ဒါတောက်ွက်လို့ရတယ်လေတောက်ွက်စာကိုအဲ့ဒါကိုတောက်ွက်တာကိုတော့တင်လို့ရတယ်လေ။ဒီကဥမာဒီပုဂ္ဂလတယောက်ကသူ့ကိုသူရေးရတယ်ဗားရင်းညာတွေကအဲ့ဒါနဲ့မညီညွတ်ပါဘူးဗျာညာဆိုပြီးတော့အဲ့ဒီကော်မရှင်နဲ့ကော်မရှင်အဲ့ဒီတူတက်ဆိုင်နဲ့ကော်မရှင်မှာအတက်ဖို့လေးကြောက်ကြီးတင်နိုင်လို့ရတော့ကသတ်မှတ်ထားတဲ့နေရာမှာအကောင်နိုင်တော့မတ်တတာတို့တောင်းလာကြီးဒီလိုဖရာကြောင်းကနေတော့ထောင်းတာတို့ဒါဆိုတက်ဖို့ရိုက်ပြီးတော့ကောက်ဖို့လို့ရတယ်နိ။ဘာနဲ့ဘာနဲ့ကြီးတယ်ဒါဒါလည်းအတော့လူကြီးတယ်ဒါတော့ကောက်ွက်ပါတယ်ဆိုတော့ဒါဟိုဟာကိုချင်းလို့ရှိရင်အဲကော်မရှင်ကောက်ွက်စာတင်လိုက်လို့ရှိရင်ကော်မရှင်ကအဲ့သက်ဆိုင်ရာလူခေါ်ပြီးခဏတာဒီမှာကောက်ွက်ထားတယ်ဒါဒါဒါလူဖြစ်တယ်ဆိုတော့ရှိရရှိမှာပေါ့ပြည်သူလူတော်ရကောက်ပွဲဥပဒေခန့်စပ်တော့မှာတော့လူမျိုးကိုဖြစ်စေဘာသာရေးကိုဖြစ်စေအကြောင်းပြ၍ဆန္ဒမဲပြရန်တော့၎င်းဆန္ဒမဲမပြရန်တော့၎င်းပြုလုပ်ပါကရကောက်ပွဲပြမှုမြောက်တယ်လို့ဖော်ပြထားပါတယ်။ကိုစလေလောင်းတယောက်အနေနဲ့အခုလိုမဲဆွယ်ဆိုင်ဖို့ထောင်းတာဟာမြန်မာနိုင်ငံမှာရင်ဆိုင်နေရတဲ့ပြဿနာတွေပိုကြီးနိုင်တယ်လို့ကျင်းဦးနဲ့လည်းမညီကြောင်းကိုသက်ဆွေဝင်းကပြောပါတယ်။သူအနေနဲ့ကတော့ဒါတော့ဘယ်လိုလဲဆိုရင်မဲရအောင်တော့ဟိုကဒီရောက်ပေါ်မှုတွေ၆တော့ပြီးတော့လုပ်တာပြီးတော့ရှိပါတယ်။ဒါပေမဲ့ဒါကြီးတော့ကျင်းဦးနဲ့တူပါဘူး။ဒါတော့ဟိုကဒီကဘယ်လိုလဲချင်းဟာကျွန်တော်ပြဿနာပုံကြီးကြည့်လိုက်မယ်။ဟောဒီမှာဒီကိုနိုင်ငံတကာကအခုချိန်မှာလည်း ICJ လေးကျွန်တော်တို့ဒီတရားခွဲခြားဒီကိစ္စအာဂျင်တီးနားတရားခွဲခြားဒီကိစ္စတွေဝင်ကြပြီးဖြစ်တဲ့ပတ်သက်ပြီးတော့ဒီဒီမှာဒီမှာဒီအဖွဲ့အစည်းတွေမဟုတ်ဘူးပြည်သူတွေဘာရပါဒီလူမျိုးတစ်ဖက်မှုကိုဟိုဟာထောက်ခံတယ်လက်ခံတယ်ဆိုတာမျိုးနိုင်ငံတကာစုဖွဲ့နေတဲ့အချိန်မှာဒီလူမျိုးဒီကိုယ်ပိုင်လောင်းတယောက်တွေနဲ့ကာကွယ်စာတင်လိုက်ခြင်းကကျွန်တော်တို့ဟိုဟာဘယ်လိုမှမပြည်သူတွေတဲမှာပါဟောဒါမျိုးလူတွေကဆက်ကြည့်နေဟိုဒီတော်များနေပါလားဆိုရတာတကယ်ကောဟိုရောက်ပြီးတာဖြစ်သွားလိမ့်မယ်ကျွန်တော်ထင်တယ်ခုလိုလိုရှင်နေတာနိုင်ငံပြည်ရာတွေမှာဒါမျိုးတော့ဘာမျိုးလုပ်ကိုလည်းရောက်ပြီးတော့ပါတယ်တိုင်းတွေလည်းသွားတာမျိုးလည်းဖြစ်နေတော့တယ်ဟိုဒါလည်းကျွန်တော်ကိုင်းကြည့်တော့တော့အထုတ်လက်ခဏပေါက်တဲ့ကိစ္စကြီးပဲလို့ပြောရပါမယ်တတိပုဂ္ဂလကိုယ်တော်လောင်းဥကျော်စိုးထုတ်ကိုအင်တာဗျူးမေးဖို့ဆက်သွယ်တဲ့အခါမှာတော့ဖြေဆိုဖို့ညှဉ်းဆန်းခဲ့ပါတယ်ရကောက်ပွဲကော်မရှင်အနေနဲ့တော့ကိုယ်စားလှယ်ရဲ့မက်ဆေ့ဆိုင်ဖို့တိုင်ကိုလိုက်ကြည့်ဖို့တောင်းမှရှိသလိုလိုက်ကြည့်ပြီးရေးယူဖို့ဆိုတာလည်းမဖြစ်နိုင်ဘူးလို့ဆိုပါတယ်။ဟိုထဲမှာပါမဲ့အချက်နဲ့ဒီဗာရင်းညာတွေကဒါကိုယ်ငင်ကြဆက်တယ်မှငင်ကြတာပြီးပါလိမ့်။ဒါတို့ကော်မရှင်ကတော့ဆိုင်ဖို့ရည်ရတာလိုက်တိုင်းမကြည့်နိုင်ဘူးလေ။လိုက်ကြည့်ရမယ်လို့လည်းမပါဘူးလေ။ဆိုင်ဖို့တောင်းတာကိုယ့်အထောက်လေတိုင်းညာထောင်လို့ရတယ်။စီမံသားအမြဲတမ်းဆိုရင်စီမံသားရောခွင့်တော်ပြီးစီမံသားခွင့်ပြီးထောင်လို့ရတယ်လေ။ဘယ်လိုတောင်းရင်းနဲ့စာသားကြီးအဲဒီတဲ့သူပဲရေးတဲ့ပါတီကပါတီကပဲပေါ်ဖြစ်ရမှာလေအမခံရမှာလေသူကတောင်းကြည့်တောင်းခံရမှာလေရေးတဲ့စာသားတွေကအဲ့လိုမျိုးလေအဲ့ဒါပေါ်မကြီးကထောင်းထောင်းတဲ့ဆိုင်ပေါ်လေပေါ်လိုက်ကြည့်ပြီးတော့ရေးယူရမယ်လို့မရှိဘူးလေဒီကကံရဲလူရှိမှရေးယူရမှာမဟုတ်ဘူးလေကွာလက်သာမြို့နယ်လက်ရှိပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဒေါ်အင်းမွန်ဝဇော်ကိုဆက်သွယ်မေးမြန်းရမှာတော့အငင်းဘဝရာဆိုင်မုတ်ကိစ္စမသိရှိသေးကြောင်းပြောပါတယ်လက်သာမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းနေရာအတွက်မြန်မာဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့ရှေ့ဆောင်ပါတီပြည်တော်စုကောင်းကျိုးဆောင်ပါတီကျန်းခိုင်ရေးပါတီနဲ့တတိပုဂ္ဂလကိုယ်စားလှယ်လောင်းတယောက်ရှင်ပြိုင်မှာဖြစ်ပါတယ်